โอเคကျွန်တော်တို့ Windows 10ကွန်ပျူတာပဲဖြစ်ဖြစ် Windows 8ကွန်ပျူတာပဲဖြစ်ဖြစ် Windows 10ကွန်ပျူတာပဲဖြစ်ဖြစ် Windows Operating System တိုင်းမှာဘာပါတယ်လဲဆိုရင်ကွန်ပျူတာကိုစက်တင်နေပြုပြင်ဖို့ရန်အတွက်ကျွန်တော်တို့ Control Panel ဆော့ software ကြီးပါတယ် Windows 7မှာတွားရှာလဲတွေ့မယ် Windows 8မှာရှာလဲတွေ့မယ် Windows 10မှာတွားရှာလဲတွေ့မှာပဲ Control Panel ကအဲ့တော့ဒီခါကျရင် Control Panel ထဲကဒီဒစိတ်တစ်ပိုင်းကိုကျွန်တော်ရှင်းပြမယ်အဲ့ဘာလဲဆိုရင်ဒီ clock ဆိုတဲ့နာရီနဲ့ region ဆိုတဲ့နေရာ data ပေါ့နော်အဲ့ရဲ့အကြောင်းလေးကိုရှင်းပြမှာဖြစ်တယ်အဲ့တော့ကျွန်တော် control panel ကိုဖွင့်ဖို့လိုရတယ်နော်ကျွန်တော်ရဲ့တင်နာတော့ transcend id uni ဖွင့်နေတယ်ကတော့အများကြီးအရင်မများပါဘူးနော်ကျွန်တော် step menu ကိုနှိပ်လိုက် step menu နှိပ်လိုက်ရင်ကျွန်တော်တို့step menu ဖွင့်လာမှာပေါ့ step menu ပြင်လာရင်အလဲကောင်းမှာကျွန်တော် folder တွေ software တွေတွေ့ရတယ်အဲ့ကောင်ကို app list လို့ခေါ်တယ်ဒါကျွန်တော် sheet တင်ကစားမှာပြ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 ီးအရင်ထူးတယ်မပြောတော့ဘူးအဲ့ကနေကျွန်တော်တို့ကဘယ်ကိုတွားမလဲဆိုတော့အောက်ဆုံးကိုတွားလိုက်ရင်ဒီ w ဆိုတဲ့စာလုံးရဲ့အောက်မှာ w နဲ့စတဲ့ software ရှိမယ် folder တွေရှိမယ်အဲ့ထဲမှာကျွန်တော် windows system ဆိုတဲ့ folder လေးကိုဖွင့်ချလိုက်မယ်နော် windows system ကိုဖွင့်ချလိုက်အဲ့မှာ control panel ဆိုတာရှိရယ်တစ်ချက်နှိပ်လိုက်အဲ့တော့ control panel software ဖွင့်ပြီနော်ဘောရပနဲ့ software ဖွင့်ပြီးနောက်နီလန်တစ်ခုကကျတော့ကျွန်တော်တို့မရှာတက်ဘူးဆိုရင် step menu ရဲ့ညာဘက်ချမ်းမှာ search box လေးရှိအဲ့မှာကျွန်တော်တို့ control control လို့ရေးလိုက်နော် control လို့ရေးတာနဲ့ control panel ဆိုတဲ့ software ကထိတ်ဆုံးမှာပေါ်နေလိမ့်မယ်အဲ့ကောင်လေးတစ်ချက် click လိုက်ရင်ရပြီကျွန်တော်တို့ control panel software ဖွင့်သွားပြီနော်နောက်နီလန်တစ်ခု run box ကိုဖွင့်မယ် window r ပေါ့အဲ့မှာ control လို့ရေးမယ်control ရေးပြီးတော့ okay နှိပ်လိုက်ဒါဆိုလဲ control panel ပေါ်တယ်ပေါ့ဟုတ်ပြီကျွန်တော်လွယ်လွယ်ကူကူဖြစ်ချင်တယ်ဆိုရင်ဒီရဲ့ desktop ပေါ်မှာ icon လေးထားလို့ရတယ်ပေါ့နော် control panel icon ထားလို့ရတယ်အဲ့လိုထားဖို့အတွက် desktop ရဲ့လွတ်တဲ့နေရာမှာ right click ထောက်မယ်အဲ့ဆို contact menu ပေါ်မယ်အဲ့ထဲမှာ personalize ကိုရေးမယ်နော်ဒါလည်းကျွန်တော်တို့တင်ကြားပြီးဖြစ်တဲ့အထူးသဖြင့်ပြောမနေတော့ဘူးကျွန်တော်လုပ်တဲ့အဆင့်တိုင်း live လုပ်လိုက်ပေါ့နော်ဒါအရှိတင်ကန်းဆိုင်မှာတင်ကြားပြီးတော့အဲ့တော့ကျွန်တော်က desktop ပေါ်မှာ icon ပေါ်ကျင်တာဖြစ်တဲ့အတွက်ကျွန်တော်တင်ကြားပေါ့teams ကိုတွားရမယ် themes teams ပေါ့နော် teams ကိုနှိပ်လိုက်မယ်နှိပ်ပြီးတွားပြီဆိုရင်တို့ကဒီညာဘက်ခြမ်းမှာ scroll ဆွဲချဖို့လိုရမယ်နော်ကျွန်တော်တို့ screen ဒီ scroll ဆွဲရမယ်ဆွဲတဲ့အခါမှာဘာရှိမလဲအောက်ဆုံးမှာတွေ့ပြီဒီအောက်မှာ related setting ဆိုတာခေါင်းစဉ်ရှိတယ် related setting မှာ desktop icon setting ဆိုတာရှိရတူတစ်ချက်နှိပ်မယ်နှိပ်လိုက်ရင်ဒီမှာကြည့်လိုက် control panel ပေါ်ခြင်းလဲဆို control panel အမှန်ချစ်ချစ်လိုက်နော် control panel ပေါ်ခြင်း control panel အမှန်ချစ်ချစ်ပြီးတွားရင်appy apply ကိုနှိပ်မယ်ပြီး okay ကိုနှိပ်မယ်ဒါဆိုရင်တေချာပေါ့ကျွန်တော်တို့ရဲ့ဒီ desktop screen ပေါ်မှာ control panel ဆိုရယ် software ကြီးပေါ်လာပြီအဲ့ကောင်တပယ်ကလေးနှိပ်လိုက်ရင်ကျွန်တော် control panel ပွင့်နေပေါ့ဟုတ်ပြီအဲ့တော့ကျွန်တော် control panel ကိုဒီလို desktop ပေါ်မှာဖွင့်ထားပေးလို့မရှိဘူးဆိုတော့တာမန်အသုံးပြုသူတယောက်အနေနဲ့ control panel ကောင်းကောင်းမကြွန့်ကျင်ပဲမတိထားဘူးဆိုရင်တော့ control panel ဖွင့်ပေးထားတာသူ့အတွက်ဒုက္ခရောက်သွားမှာပေါ့နော်တွားရင်က cloud တွေဟိုကနှိပ်ဒီဟာနှိပ်ပြီးကြပြောင်းလဲမပြောင်းတော့ဖြစ်ကုန်လိမ့်မယ်ဒီလိုမျိုး control panel တင်ကန်းစာကိုလေ့လာထားရင်တော့ကိစ္စမရှိဘူး။ဒါပေမဲ့ဖြုတ်ထားတာကောင်းပါတယ်။အဲ့တော့ဖြုတ်ထားလိုက်မယ်။ Okay ဖြုတ်လိုက်ပြီ။ဖြုတ်ပြီးတော့ဆိုတော့ control panel ပြန်ဖွင့်မယ်နော်။ control panel ပြန်ဖွင့်မှာဖြစ်တဲ့အတွက် step menu ကနေ windows standard ကနေ control panel Okay control panel ဖွင့်ပြီဆိုရင်ဒီမှာကျွန်တော်တို့ဟိုဒီ view ပိုင်းကတော့ကျွန်တော်အရင်ကတည်းကပြောချင်တော့เนาะ view ပိုင်းကနေ category ထားထားရနော် small icon ထားလို့ရတယ် large icon ထားလို့ရကျွန်တော် category နဲ့ပဲတွားဖြစ်တဲ့အတွက် category ပေါ့ category မှာဒီခါရှင်းပြမယ့်အပိုင်းက clock and region အပိုင်းဖြစ်တယ် clock and region အပိုင်းကဘာလို့ပေးတယ်လဲဆိုရင် computer မှာရှိတဲ့နာရီရဲ့ရက်စွဲရဲ့တိုင်းစုံပေါ့เนาะတိုင်းစုံရဲ့data တွေတွေကိုကျွန်တော်ပြုပြင်လို့ရတယ်ဥပမာကိုယ့်ရဲ့ computer မှာနာရီမမှန်ဘူးဆိုပါစို့နိုင်မမှန်ဘူးဆိုကျွန်တော်ဒီ clock and region မှာတွားပြင်ဆင်ရမှာဖြစ်တယ်အဲ့တော့ clock and region ကိုဓာတ်ရိုက်နှိပ်ပြီးတွားမလားဒါမှမဟုတ် chain date and time of number format ကိုနှိပ်ပြီးတွားမလားကြိုက်လို့နှိပ်ပါအဲ့တော့ကျွန်တော် chain date time of number format ကိုအရင်နှိပ်ကြည့်မယ်အရင်နှိပ်ကြည့်လိုက်တဲ့အခါဒီမှာဒီမျိုး window လေးတစ်ခုပြန်ပေါ်လာမယ်အဲ့လို window လေးပေါ်လာတဲ့အခါမှာအဲ့ဒီမှာ formats for English United States ဖြစ်နေတယ်အဲ့ကောင်တွားမပြင်နဲ့ပေါ့နော်အဲ့ကျွန်တော်English United States ဖြစ်နေမှာအကြိမ်ဒါအရင်ကမှတရုတ်ဆိုရင်တော့ဒီချာပေါ့ကွန်ပျူတာတစ်ခုလုံးကတရုတ်စာဖြစ်သွားလိမ့်မယ်နော် Okay language preference အဲ့ဒါကြီးလည်းမလုပ်ဘူးဒါမှ date time format တစ်ချက်ကြည့်ရအောင် short date အနေနဲ့ပေါ်ပြမယ်ဆိုရင်လအရင်လာမယ်ပြီးရင်
နေလာမယ်ပြီးနှစ်လာမယ်ပေါ့နော်အဲ့လိုဖော်ပြလို့ရတယ် short date အနေနဲ့အဲ့လိုမှပေါ့မိတ်ဆွေကရက်လနှစ်အဲ့လိုသွားချင်တယ်ဆိုရင်ရတယ်အဲ့တော့ရက်လနှစ်ဖြစ်တဲ့အတွက်ရက်က day ပေါ့နော်ဒီအောက်ဆုံးမှာရက်လနှစ်ပေါ့အဲ့လိုလေးပြောင်းလိုက်လို့လည်းရတယ်ကိစ္စမရှိဘူးနော်နောက်က long date ပေါ့ရက်စဲကိုအရှိဖော်ပြမယ်ဆိုတော့ရက်လနှစ်ပေါ့အဲ့ရက်လနှစ်အဲ့လိုဖော်ပြတယ်အချိန်တွေကိုအတူကောက်ဖော်ပြမယ်ဆိုရင်နာရီမိနစ်စက္ကန့်ပေါ့နော်short time ဆိုနေမှာအဲ့လားလေးရှိရဲ first day of week ပေါ့တပတ်ရဲ့အစကိုသူက sunday တက်မှတ်ထားတယ်အဲ့မှာမိတ်ဆွေကဘာတက်မှတ်ချင်လဲတက်မှတ်လို့ရတယ်နော် sunday okay အဲ့လားလေးပြုပြင်လို့ရတယ် additional setting ရှိတယ် additional setting တစ်ချက်နှိပ်ကြည့်ပါ additional setting နှိပ်ကြည့်တဲ့အခါနောက်ထပ် number format တွေကိုတွားပြီးကလီးလို့ရတယ်နော်ဒါရမလိုအပ်ဘူးဆိုတော့မကလီးပါနဲ့ဟုတ်လား currency ဆိုရင်ဒါကျွန်တော်တို့ငွေကြေးပြောင်းလဲတာပေါ့နော်ဒေါ်လာကို2000လို့ပါလို့time ဆိုရင်ဒီမှာအချိန်ပေါ့နော်အဲ date ဆိုရင်ဒီမှာပြက်ကလေးပေါ့ရက်ဆွဲပေါ့ okay ဒါတော့ကျွန်တော်မဆော့တော့ဘူး cancel ပေးလိုက်မယ်နော်အဲ့ဒါကြီးကိုစိတ်ကြိုက်ပြုပြင်ပြီးသွားရင်တော့ APY apply ပြီး okay ကိုနှိပ်ဖို့လိုရတယ်နော် administrative မှာပါရှိမယ် administrative မှာ welcome screen and new user account ပေါ့နော် account နေ view and copy your international setting to the welcome screen account new user ပေါ့ဒါရမလိုပါဘူးနော်language for non unicode program unicode မဖြစ်တဲ့ဟာတွေအတွက်ဒါလည်းမလို့ဘူးတော့ format အဲ့ဒါပြီးကျွန်တော် okay နှိပ်လိုက်တာမနော်အဲ့ဒါကျွန်တော် change date time or number format ကိုတခါရဲ့နှိပ်လိုက်တာ cloud and region ကိုနှိပ်ကြည့်မယ် cloud and region ကိုနှိပ်လိုက်တဲ့အခါဒီမျိုးနေရာရောက်မယ်အဲ့မှာကိုကနာရီနဲ့ပြက်ကလေးကိုပြင်ချင်တယ်ဆိုရင် date and time ကိုနှိပ်လိုက်အဲ့ဒါဆိုရင်ဒီမှာကျွန်တော်နာရီနဲ့ပြက်ကလေးကိုပြုပြင်လို့ရတယ်စတင်ရပြီရွေးချယ်စရာ3ခုရှိရဲ့ date and timeadditional clock ရှိမယ်အဲပြီး internet time ရှိမယ်ပေါ့နော် additional clock ရှိမယ်အဲ date and time ကိုအရင်ရှင်းပြမယ် date and time မှာပထမဆုံးလက်ရှိကွန်ပျူတာမှာပေါ်ပြနေတယ်အချိန်နဲ့ရက်စွဲကိုအချိန်နဲ့ဒီမှာရက်စွဲကိုမြင်ရမယ်အဲ့ဒါကိုကျွန်တော်တို့ပြောင်းချင်တယ်ဆိုရင် change date and time ကိုနှိပ်လိုက် change date and time ကိုနှိပ်လိုက်ရင်ဒီမှာကျွန်တော်တို့ဒီရဲ့ pm နဲ့ am နဲ့နာရီတွေကိုပြင်လို့ရအောင်နော်နာရီတွေကိုခုပါကိုဒီမှာ clock ကလေးနှိပ်ပြီးမှနာရီတွေတိုက်လို့ရတယ်အဲ့ဒါပြီးတော့ကွာရက်ဆွဲပြင်ချင်တယ်ဆိုလဲဒီမှာပြက်ကရင်ပေးထားတယ်အဲ့ပြက်ကရင်ကကျွန်တော်အရှင်ဖြစ်တယ်ဒီမှာကျွန်တော်အရှင်ပေါ့နော်အဲ့ဒါကြီးတွားပြီးမှရက်စီတခါလေးထောက်လိုက်ရအဲ့ပြင်ပြီးတွားပြီဆိုရင်တော့ကျွန်တော် OK ကိုနှိပ်လိုက်ပေါ့နော် OK ကိုနှိပ်လိုက်အဲ့ဒါဆိုရင်ကျွန်တော်တို့ပြင်ပြီးတွားပြီအဲ့မှာပြက်ကရင်ကိုပို့ပြီးပြင်ချင်တယ်ဆို Chain Calendar Setting ကိုနှိပ်လိုက်မယ်အဲ့ဒါဆိုဒီမှာခုနကကျွန်တော်တို့အရင်ကရောက်ခဲ့တဲ့နေရာရောက်မယ်နော်အဲ့ဒါမလိုအပ်ဘူးပေါ့နော် Cancel ပေးလိုက်ဒါကကျတော့ကျွန်တော်တို့နာရီနဲ့ပြက်ကရင်ကိုပြင်တာအဲဒီခါကျရင်ဒီအောက်မှာ time zone ဆိုတာရှိရဲ time zone ကလည်းပြင်ဖို့လိုရတယ်နော်ကွန်ပျူတာကအတစ်ပဲဖြစ်ဖြစ်ဒီလို window တင်ပြီးတာပဲဖြစ်ဖြစ် Windows OS install လုပ်ပြီးတာဖြစ်ဖြစ် time zone တွေလွဲနေတတ်တယ်အဲ့ခါမျိုးမှာကျွန်တော်မြန်မာနိုင်ငံမှာနေရတဲ့ရန်ကုန် time zone ကိုပြောင်းရမယ်နော်အဲ့တော့နာရီတွေမှန်စင်နေဆိုရင်ရန်ကုန် time zone ပြောင်းမယ်ရန်ကုန် time zone ပြောင်းဖို့အတွက်ဒီမှာ change time zone နှိပ်မယ်နှိပ်ပြီးတော့အဲ့မှာ time zone ဆိုတဲ့အောက်မှာ UTC 0630ရန်ကုန်ဆိုတဲ့ဟာကိုလိုက်ရှာပြီးရွေးချယ်ပေးရမယ်နော်အဲ့ရန်ကုန်ရွေးချယ်ပြီးမှ OK နှိပ်လိုက်ဒါဆိုတေချာပေါ့ကျွန်တော်တို့အဲနိုင်မှန်သွားပြီ။ဟုတ်ရဲ့နိုင်နဲ့ပြက်ကလေးမှန်သွားပြီ။ဒီ additional clock ကဘာအတွက်တုံးပါလဲ။ additional clock ကကျတော့ကျွန်တော်တို့ဒီကွန်ပျူတာမှာနိုင်နှစ်မျိုးတုံးမျိုးထည့်လို့ရတယ်။ဥမာဖုန်းနေမှာလည်းနိုင်နှစ်မျိုးတုံးမျိုးတစ်ပြိုင်တည်း run ထားလို့ရ။ဥမာမြန်မာနိုင်ငံနိုင်ရဲ့အမေရိကန်နိုင်ငံနိုင်ရဲ့ဂျပန်နိုင်ငံနိုင်ရဲ့တုံးမျိုးကိုအဲ့လိုမျိုးပေါ်ပြချင်တယ်ဆိုရင်ဒီမှာ show disk clock ကိုအမှန်ချစ်လိုက်မယ်။ဟုတ်လား။ဒီအောက်က show date clock ကိုလည်းအမှန်ချစ်ချစ်ကအဲ့ဆိုရင်တော့ကျွန်တော်တို့ clock 1 clock 2ဆိုပြီးဖြစ်သွားလိမ့်မယ်နော်အဲ့မှာ clock 1ရန်ကုန်ဆိုရင်ကျွန်တော်တို့ clock 2ကိုတခြားကိုကြိုက်နေတက်တဲ့နိုင်ငံတိုင်းစုံကိုထောက်ပေးထားလိုက်နော်အဲ့ဒါဆိုရင်ကျွန်တော်တို့ဒီအချိန်နဲ့ရက်စွဲနေရာကိုထောက်လိုက်တဲ့အခါမျိုးမှာအဲနှစ်ခုပေါ်နေလိမ့်မယ်ကျွန်တော်ကတော့အခုကတစ်ခုပဲပေါ်တာဖြစ်တဲ့အတွက်တစ်ခုပဲထားမယ်ပေါ့မိတ်ဆွေတို့စမ်းကြည့်လို့ရတယ်ဒီ show disk clock ရဲ့ဒီ show disk အဲ့နှစ်ခုလို့အမှန်ချစ်ချစ်ပြီး apply okay နှိပ်လိုက်ဒါဆိုရင်ကျွန်တော်ကမှဒိုင်ရန်တိုင်းတော်နေချင်းနိုင်နှမျိုးတွေ့နေရမှာနော်ကျွန်တော်ကလောလောဆယ်နိုင်တစ်မျိုးပဲပေါ့ internet time ကတော့ဒါကကျွန်တော် internet ချိန်မှပဲအလုံးလောက်တာဖြစ်တယ် internet time ကမလိုအပ်ဘူးအဲ့တော့ထိစရာမလိုတာပေါ့နော်အဲ internet time ကမလိုအပ်ဘူးကျွန်တော်ဒီ additional clock နဲ့ဒီဒိုင်ရန်တိုင်းလေးကိုလုံတိုင်ရပြီအဲ့ဒါပြီးတော့ရင်တော့ကျွန်တော် apply okay ပေါ့နော် okay ဒါကကျွန်တော်ဒိုင်ရန်တိုင်းကနေတွားနော်ဒီအောက်မှာ set the time and date ကိုနှိပ်ရင်လေခုနနေရာကိုပဲရောက်မှာဘလို့ပဲနှိပ်နှိပ်ခုနနေရာကိုပဲရောက်မှာ change date and time zone နှိပ်ရင်လေခုနကနေရာပဲရောက်မှာဟုတ်လားအဲ at clock or different time zone နှိပ်ရင်လေခုနနေရာကိုပဲရောက်မှာဖြစ်တဲ့အတော့အရင်ကြီးထူးထူးခြားခြားတွေမဟုတ်ပါဘူးကျွန်တော် shortcut key လောက်တာ okay အဲ့မှာ region နဲ့ change date and time number format ဆိုတာရှိသေးတယ်အဲ့တော့ region ကိုနှိပ်လိုက် region ကိုနှိပ်လိုက်ရင်
ဒီမှာကျွန်တော်ဒီခုန region ဆိုတဲ့နေရာရောက်မယ်အဲ့မှာ region ကလောလောဆယ်အင်္ဂလိပ်ဖြစ်နေတယ်အဲ့မှာအင်္ဂလိပ် United States ဖြစ်နေအဲ့မှာအင်္ဂလိပ်ဘယ်လိုမျိုးထားခြင်းလဲဒါတော့ပြင်သစ်လား region တွေပြောင်းလို့ရမြန်မာလားကျွန်တော်ကမြန်မာနိုင်ငံမှာနေရာဖြစ်တဲ့အတွက်မြန်မာထားလို့ရမလားဗောနော်တေချာဘက်ကတော့မြန်မာကတော့ window မှာပါမယ်မထင်ဘူးဗောနော်ဒီမှာကြည့်လိုက်အာမြန်မာမရှိဘူးမြန်မာမရှိရင်ကျွန်တော်တေချာအောင်ရှာမှာရန်ကုန်ရှာရမယ်ရန်ကုန်ရှိမလားဗောအဲရန်ကုန်ဆိုတော့ဝိုင်ဖြစ်တဲ့တော့ဝိုင်တော့ဝိုင်မှာမရှိဘူးအဲ့ဆိုကျွန်တော်ဘာမီးစ်ကိုလိုက်ရှာဘာမီးစ်ဖြစ်တဲ့အတွက်တော့ B ပေါ့နော် B ပေါ့အဲ B မှာသွားရှာမယ်โอเค B မှာသွားရှာတော့အာဘာမီးစ်ဘာမီးစ်အဲ့တော့ဘာမီးစ်မြန်မာရှိရကျွန်တော်ကတော့ဘာမီးစ်မထားခြင်းကိုကျွန်တော်ကတော့ပုံမှန်တိုင်းအင်္ဂလိပ် United States ပဲထားခြင်းတယ်နော်အဲမိတ်ဆွေတို့ကလုံးဝ region ပေါ့ဖုံးမာတဲ့ region ပြောင်းလို့ရတာနော်ဖုံးလာတဲ့ region ပြောင်းလိုက်လို့ရတယ်အတိုင်းပဲကွန်ပျူတာမှာတဲ့ region ပြောင်းလို့ရ United States နေရာတခြားဟာပြောင်းလိုက်เนาะပြောင်းပြီးတော့ရင် apply နေပြီး okay နေလိုက်ဒါဆိုရင်ပြီးသွားပြီ region ဒီ chain တိုင်းရန်တိုင်းရော number format ကလည်းခဏခဏပြောနေရတာပေါ့နှိပ်ကြည့်လိုက်နှိပ်ကြည့်လိုက်ရင်ဒီမှာပြက်ကြိမ်မှာဘယ်လိုပေါ်စေခြင်းလဲပေါ့ short date တွေ long date တွေအဲ့ဒါတွေကိုပြင်တာပါပဲเนาะတခြားထူးခြားတာမရှိဘူးအဲ့တော့ဒီ wording ကစာဒီလောက်ပဲအဓိကကတော့ကျွန်တော် clock and region ကိုရှင်းပြသွားတာဖြစ်တယ်control panel ထဲက clock and region မှာကျွန်တော်တို့ computer ရဲ့နာရီတွေကိုပြင်လို့ရတယ်ပြက်ကြိမ်တွေကိုပြင်လို့ရတယ်ပြီးရင်တိုင်းစုံတွေကိုပြင်လို့ရတယ်ပြီးရင် region တွေပေါ့နော်နေရာ data ကိုပြင်လို့ရတာဖြစ်ပါတယ်ဟုတ်ပြီနော်အဲ့တော့ဒီ video ကစားလောက်ပါပဲကျွန်တော်တို့ control panel အသုံးပြုနေဖြစ်ပါတယ်